အားလုံးပဲမင်္ဂလာပါ Fit for Life Build with Science Page မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့မိန်ကလေးတိုင်းတင်မကစားတဲ့အခါမပါမဖြစ်ထည့်သွင်းကစားတဲ့ RDL Romanian Deadlift ကစားနည်းဖြစ်တယ် RDL ကိုကျွန်တော်တို့ဒါ dumbbell နဲ့ကစားရလဲရှိတယ်လမ်းမိုင်းနဲ့ကစားရလဲရှိတယ် Smith နဲ့ကစားရလဲရှိတယ် Barbell နဲ့ကစားရလဲရှိတယ်ကြိုက်တဲ့ပုံစံကစားအခြေခံ form ကိုမပိုင်ဘူးမနိုင်ဘူးဖြစ်တဲ့အတွက် RDL ကစားပြီးတော့ပေါင်နောက်တွေတင်မားတွေထိဖို့နေနေတတခါးရီနာတွေခါးရီနာတွေဆိုတော့ပုံစံအများစုဖြစ်ကြတယ်ဆိုတော့အာဒီရကစားတဲ့အခါမှာရေဘူးကမှားတတ်တဲ့ပုံစံပေါ့နော်ဘယုံသုံးကားလုပ်ပြီးတော့မှားတတ်တဲ့ပုံစံလေးတွေကိုကျွန်တော်တို့နမူနာပြမယ်တစ်ချက်ပြမယ်အဓိကကတော့ကျွန်တော်တို့အရှင်ကြီးတွေနဲ့ဆွဆွဲပြီးတော့မှားတာပေါ့ဒီပြန်ပြီးတော့လန်တဲ့အခါမှာခါးကြီးကော့ပြီးတော့အရှင်ကြီးတွေနဲ့ဆွဆွဲပြီးလန်တာအလေးကိုလက်အားကြီးတွေနဲ့မှပြီးတော့ဆွဲလန်တာပေါ့နော်အဘိုးဒီလိုခါကုန်းကုန်းွားတာပေါ့အဲအဲ့လိုမျိုးတွေလောက်တော့ကျွန်တော်တို့ကဒါတင်မားတွေပေါင်နောက်တွေထိဖို့နေနေတတခါနာနာတွေဖြစ်တယ်အဒီနေရာမှာလေဒီကစားနည်းကိုဒီလိုပြောလိုက်လို့ဟာကျွန်တော်ယောက်ျားလေးတွေကမကစားဘူးလားမဟုတ်ပါဘူးကျွန်တော်တို့ဒီယောက်ျားလေးဆိုရင်တော့ still left the lift ပေါ့နော်ဒိုးကိုလုံးဝမကွေးဘဲနဲ့အဖြောင့်ပုံစံသွားပြီးတော့ဒီ hamstring ပေါင်နောက်ကိုအဓိကထားကစားတာဖြစ်တယ် RDL မှာလေထုံနည်းလောက်အောင်ပဲပေါ့နော်ကျွန်တော်တို့ကစားတဲ့ပုံမူတည်ပြီးတော့တင်မားကိုပဲတီးတန့်သွားခြင်းလားပေါင်နောက်လေးလေးရောရှက်ပြီးပါခြင်းလားပေါ့ဒါလေးတွေလည်းရှိတယ်ဆိုတော့ဒီ RDL ကိုဘာလို့မှားလဲဆိုတာဒီ hinge pattern ကိုနားမလဲလို့ hinge pattern ဆိုတာမြန်မာလိုရိုးရိုးကြီးပြောရရင်တော့ဖင်နောက်ပေါက်တဲ့ပုံစံပေါ့ဒါအလွယ်ပြောတာပေါ့ဆိုတော့ဖင်နောက်ပေါက်တဲ့အခါမှာကျွန်တော်တို့ကတေးချာဒီလိုမျိုးတစ်ချက်လေးပြလိုက်မယ်ဒီလိုမျိုးပုံစံလေးမဖြစ်ဘဲနဲ့ကျွန်တော်တို့ကဒီလိုအောက်ကိုနည်းနည်းထိုင်ချမိလိုက်တဲ့ပုံစံမျိုးဖြစ်သွားတာတော့ခါကုန်းသွားတာမျိုးတော့ဖြစ်တယ်အဲ့လိုမျိုးပေါ့နော်โอเคဒီ pattern တစ်ခုကိုဘာလို့တေချာမရဘူးလဲဆိုရင်အပိုင်းနှစ်ပိုင်းကျွန်တော်တို့ခွဲခြားကြည့်လို့ရတယ်ပထမတစ်ပိုင်းအားကြတော့ကျွန်တော်အာယုံကျော်စနစ်ပေါ့နော်ဒီ pattern ကြီးကိုကလုံနေချာမဟုတ်တော့ကျွန်တော်ကတော့ပြောလိုက်တာပဲပြလိုက်တာပဲကိုယ့်ကိုလုံးကြည့်တော့ဘလို့လုံးလို့လုံးအောင်မသိဘူးတိုင်းနေပတ်ဒါအာယုံကျော်စနစ်ကြောင့်ဖြစ်တယ်နောက်တစ်ခါကျတော့ဒီပေါင်နောက် hamstring တွေပေါ့နော်ကျွန်တော်အထိုင်များတဲ့အခါ hamstring တွေပေါင်နောက်တွေအရင်တောင့်နေတဲ့အခါကျတော့ဟိုလုံးမဆင်းမရပြုတ်မရတန်တန်ရင်းချင်နေတာရှိတယ်ဒါပေမဲ့ပေါင်နောက်တွေလည်းမတင်ဘူးဆိုရင်တော့ဒါလုံးလေးလုံးထမရှိလို့ဒီ pattern ကိုမသိလို့ဖြစ်တာပေါ့နော်โอเคအဲ့ဆိုရင် hinge pattern လေးကိုကျွန်တော်တို့ဘယ်လိုမျိုးပိုင်ပိုင်လည်လည်လေးလုပ်လို့ရလဲဆိုတာကိုကျွန်တော် tutorial လေး၃ခုနဲ့ပြပေးမှာဖြစ်တယ်။โอเคပထမအဆုံးအနေနဲ့ကျွန်တော်တို့ဒါအိမ်နေမှာဆိုရင်တော့ဒီတပည့်စီယိုးလို့ဟာလေးတွေရှိမယ်ဗျာ။အကျင်းနေမှာတော့ဒီ PVC ပိုက်လို့ထုတ်ချောင်းလေးတွေမျိုးမျိုးတက်သားထုတ်လေးရှိတယ်။အဲ့ဒါလေးတစ်ချောင်းလို့မယ်။ဒီမှာ point 3 point ကိုကျွန်တော်တို့ကတ်ထားရမယ်။ကျွန်တော်တို့ရဲ့ဒီ now see ရယ်ပြီးတော့ middle back ရယ်မိညောင်ရိုးရယ်အဲ့၃နေရာကိုကျွန်တော်တို့ကထိဆက်ထားမယ်ဒီလိုမျိုးလေးကျွန်တော်တို့ကိုင်လာဒါလေးကိုဒီရလေးကိုဖြီးထားဒါလေးကိုဖြီးထားနောက်စီရေဒီ middle back ပေါ့နော်ဒီ middle back လေးရေအမိညောင်ယူလေးအဲ့၃ခုအဲ့ point 3ခုလုံးကိုထိနေရမယ်အဲ့အချိန်မှာကျွန်တော်တို့ကနောက်မှာရှိတဲ့ပစ္စည်းတစ်ခုကိုတင်မားနဲ့ပေါက်ထုတ်လိုက်တဲ့ပုံစံပေါ့နော်အဲ့လိုမျိုးလေးလုပ်လိုက်မယ် okay အဲ့အချိန်မှာကျွန်တော်တို့ကဒီ point လေးလွတ်မသွားဘူးဒီ point လေးလွတ်မသွားဘူးဒီ point လေးလွတ်မသွားဘူးအကယ်၍ကျွန်တော်တို့ခါးလေးနည်းနည်းကုန်းသွားမယ်ဆိုရင်ဒီ point လွတ်သွားတတ်တာမျိုးရှိတယ်အကယ်ထိုင်ချလိုက်မယ်ဆိုရင်လည်းလွတ်သွားတာမျိုးရှိတယ်အဲ့လိုမျိုးပေါ့နော်ဒီ pattern လေးကိုကျွန်တော်တို့ကဒီဒုတ်လေးကိုကတ်ပြီးတော့1 2 3 point 3 point လေးလုံးဝမလွတ်စတဲ့သတိထားပြီးတော့အဲ့လိုမျိုးလေးနောက်ကိုချိုးကြည့်မယ်ပြီးရင်ပြန်ပြီးတော့မှတ်ကြည့်မယ်ခိုင်အဲ့လိုလေးကျွန်တော်တို့ကနံပါတ်1အနေနဲ့လုပ်လို့ရတယ်နံပါတ်2အမျိုးအစားကတော့ကဲဒီဒုတ်တွေလည်းမရှိပါဘူးအားလုံးဘာမှမရှိဘူးဆိုရင်ကျွန်တော်တို့အိမ်မှာအုပ်နိုင်ငံလေးတော့ရှိကြမှာပဲအဲ့ဒီနိုင်ငံလေးကိုကတ်ပြီးဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တစ်ချက်ပြ Okay ခုနကပြောသလိုကျွန်တော်တို့ကဒီပိုက်ချောင်းလေးလည်းမရှိဘူးဆိုရင်အုပ်နိုင်ငံမှာဒီလိုလုပ်လို့ရတယ်ကျွန်တော်ဒီအုပ်နိုင်ငံနဲ့ကိုမတက်ရက်နေတဲ့အနေအထားပေါ့နော်ခြေပွားနဲ့အုပ်နိုင်ငံနဲ့ကျွန်တော်တထွာလောက်ပေါ့ကိုလက်တထွာစွန်းစွန်းတထွာလောက်အနေအထားနဲ့ဟပြီးတော့ရက်လိုက်အဲ့ချိန်မှာကိုကဘယ်လိုစိတ်ထဲသိရှိရမလဲဆိုတော့နောက်မှရှိတဲ့အရာဝတ္ထုတစ်ခုကိုကိုကဖိနဲ့တွန်းလိုက်မှာအဲ့လိုမျိုးလေးသဘောပေါက်ထားလိုက်ခင်းနဲ့အနောက်ကိုတွန်းလိုက်အထိသွားပြီဆိုရင်ရက်လိုက်ပြီးရင်ပြန်တက်လာလိုက်ကျွန်တော်ခန္ဓာကိုယ်အပေါ်ပိုင်းကြီးကိုလေကုန်းမသွားစေနဲ့ကျွန်တော်ဂျိုင်းကြားရဲ့မှာဒိမ်မော်သီးနှလုံးကျုပ်ဆိုပြီးတော့ညှက်ထားသလိုမျိုးခံစားလိုက်ချုပ်ထားလိုက်ရင်မက်ကိုဒီစားလေးဒီလိုပွင့်သွားအောင်ထားပြီးတော့မှနောက်ကိုပေါက်ထုတ်လိုက်ပြန်တက်လိုက်အဲဒါဆိုရင်ဒီနောက်ကိုထိသွားရဲ့ဆိုရင်အဲကိုကပြန်ပြီးတက်လို့ရပြီပေါ့နော်အဲ့လိုမျိုးလေးအတိတ်တိလေးကပ်ပြီးတော့ try ကြည့်ပြီဒါဆိုရင်တတိယလည်းမျိုးဆက်သွားလိုက်အောင် okay နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒါ gym လေးမှာဒီလို foam roller လေးရှိတယ်အဲ foam roller လေးကိုကျွန်တော်တို့ဒီလိုမျိုးလေးကတ်ထားလိုက်
ကတ်ပြီးတော့ဖြည်းဖြည်းချင်းသူ့ကိုတွန်းချသွားလိုက်တွန်းချပြီးဖင်လေးကိုနောက်ကိုပောက်သွားလိုက်အဲ့လိုလေးဘေးတိုက်လေးတစ်ချက်ပြကြည့်လိုက်မယ်သူ့ကိုတွန်းချသွားလိုက်တင်မလေးကိုနောက်ကိုပောက်လိုက်ဒီလောက်ပဲပေါ့နော်အဲ့ပတ်တန်လေးကိုကအလွတ်ရအောင်ဒီလိုလေးကျင့်လို့ရတယ်ဒါကနောက်ဆုံးတစ်မျိုးပေါ့ရှေ့မှာကျွန်တော်တို့ဒါ PVC ပိုက်လို့ဒုတ်ချောင်းလေးနဲ့ point 3 point ထောက်ပြီးတော့လေ့ကျင့်လို့ရတယ်အုံနံလေးကိုပောက်ပြီးလေ့ကျင့်လို့ရတယ်ဒီလိုမျိုး roller လေးနဲ့လေ့ကျင့်လို့ရတယ်ဒီနေရာမှာကျွန်တော်တို့ဒီထက်ထပ်ပြီးတော့တိတိကျကျမျိုးလုံးနဲ့ညင်အောင်ပြောရမယ်ဆိုရင်ကျွန်တော်ကအဲ့နောက်ကိုသွားတဲ့ pattern လေးကဒီမှာဒီကျွန်တော်တို့ရဲ့ဒီ pivot တင်ဆောင်ရိုးပေါ့ဗျာနော်အဲ့လိုပဲပြောအောင်ဒီတင်ဆောင်ရိုးကနေရေခွက်တစ်ခွက်လို့သတ်မှတ်ထားလိုက်ဒါလေးကိုရေခွက်တစ်ခွက်လို့သတ်မှတ်ထားလိုက်အဲ့ကောင်လေးကဒီလိုရှေ့ကိုရေတွန်ချတယ်လို့မျိုးရှေ့ကိုငှိုက်ပြီးဆင်းသွားမှာအဲ့ပတန်လေးကိုမိတ်ဆွေနားလည်မယ်မျက်လုံးနဲ့မြင်မယ်လို့ထင်တယ်โอเคဒါလေးနားလည်ပြီဆိုရင်ကျွန်တော်တို့အသေးစိတ်လေးဆက်သွားလို့ရโอเคဒါဆိုရင်ကျွန်တော်တို့တင်မနောက်ကိုပောက်တဲ့ hinge pattern ကိုကောင်းကောင်းတည်ပြီးဒါဆိုရင်ရပြီလားမရသေးဘူးโอเค hinge pattern မှာကျွန်တော်တို့ကဒါအလေးတစ်ပိုင်းရှေ့မှာမကင်နာဘူးလေအေးအေးဆေးသာသာရပဲခုနလိုဒါလေးမော်ဒီနှလုံးညှက်ပြီးတော့တွတ်ဆိုပြီးအဲလှုပ်လိုက်တယ်ဆိုโอเคနေသေးတယ်ဟောအလေးလဲကင်လိုက်ကရောhinge pattern ကတော့မှန်မာရဲ့အလေးအဝီးဆိုရှေ့ရဆွဲတော့ဝေါ်ဆုံးငုတ်ရောအဲ့လိုမျိုးဖြစ်သွားတယ်။ ADM ကကျွန်တော်တို့ကအဓိကဒီအလေးဝင်ကင်ထားရဆိုရင်အဲ့အလေးဝင်ငယ် tension ကတင်မားနဲ့ပေါင်အနောက်ကိုပဲတက်ရောက်ရမှာဖြစ်တယ်။ဒီ lower back ကိုတက်ရောက်သွားရင်မိတ်ဆွေတို့ရှုပ်ကုန်မယ် injury တွေရကုန်မယ်ခါးတွေနာကုန်မယ်။ Okay အဲ့လိုအလေးတွေကင်လိုက်တဲ့အခါဒီလိုရှေ့ကြီးကိုအလေးကြီးကဆွဲမသွားဘူးဘယ်သူကထိန်းကြမလဲဆိုရင်ကျွန်တော်တို့ဒီ inner core မှာစေနောက်ပြီးတော့ဒီထဲမှာကျွန်တော်တို့လေဟာနယ်ကြီးတစ်ခုတည်ဆောက်အောင်မယ်။မိတ်ဆွေတို့မြင်ဘူးမှာပေါ့ဒီအလေးတွေအများကြီးကစားတဲ့အခါမတဲ့အခါကြာရင်ခပ်ပတ်တွေပတ်တယ်လေ။ဘာလို့လဲဆိုတော့အဲ့ effect ကိုယူခြင်းလို့အဲ့ဒါကိုမလုတ်တတ်ဘူး။ဟာအသက်ရှူလေးတဲ့ဘိုက်တီးထဲကျွန်တော်တို့ squat တွေပါထိုင်အဲ့လိုပြောရဲ။ဒါပေမဲ့တိုက်ပြီးနားမလဲဘူးဆိုရင်ဒီလိုလက်ကိုဒီလိုလေးဖိထား။ဒီဘေးနားလေးကိုဖိထား။နောက်ပြီးတော့အဲ့လိုမျိုးဒါဘေးတိုက်လေးနည်းနည်းတစ်ချက်ပြလိုက်မယ်။လေကိုတဝါကြီးဘိုက်ထဲကိုထည့်လိုက်။ဒါကြီးကတင်းသွားမှာ။ထောက်တာရှူဟုတ်တယ်ဖြည်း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 ချင်းရှူကြည့်ဖြည်းဖြည်းချင်းရှူကြည့်မယ်ဖြည်းဖြည်းချင်းဒီကောင်ကြီးလက်ကြီးလက်ဒီ pressure ကဒီလက်ကိုတွန်းသွားတာကိုခံစားကြည့်ရှူကြည့်အဲ့ဒါလေးကိုခံစားဖို့လိုတယ်အဲ့ဒါမှဒီထဲမှာကျွန်တော်တို့လေအပြည့်ထည့်ထားမှဒီကောင်ကကြားကန်နိုင်မှာနောက်ဘုဆိုရှိဘူးဇွီးဆိုပြီးတော့ကျွန်တော်တို့စိုက်သွားမယ်hinge button နောက်ကိုတင်မတေချာပောက်တက်ပြီးဒီမတေချာလေးထိမ့်တက်ပြီးဆိုရင်အဆင်ပြေပြီနောက်ဆုံးတစ်ခုအနေနဲ့ကတော့ချုပ်ထားတာပေါ့နော်ကြောဒီနိုင်ရိုးအိမ်ကြီးနဲ့ဒီတင်ပစုံရိုးပေါ့နော်အဲ့ဂျားတစ်ခုကိုဒီလိုမျိုးအဲ့လိုချုပ်ထားတင်မနောက်ပောက်တာပါမယ်လေပြည့်ဘိုက်သေးကိုထဲ့တာပါမယ်နိုင်ရိုးအိမ်နဲ့တင်ပစုံရိုးလို့ချုပ်ထားပါမယ်အဲ့၃ခုတည်ပြီဆိုရင်တော့ RDL ကိုကောင်းကောင်းလုပ်လို့ရပြီ။ Okay ဒါဆိုရင်ကျွန်တော်တို့လေ့ကျင့်ခန်းတရုပ်ပြပုံစံလေးကိုတစ်ချက်ကြည့်လိုက်အောင်။ Okay ဒါဆိုရင်ကျွန်တော်ရှေ့ရပြောတဲ့ဟာလေးနဲ့လေ့ကျင့်ခန်းလေးနဲ့တွဲဆက်ကြည့်လိုက်မယ်။အဆင့်၁ကျွန်တော်တို့ bike ထဲကိုလေပြေးထည့်မယ်။နှာသီးပြားလေးရှူတာမဟုတ်ဘဲနဲ့တဆုံးဒီလိုလေးထောက်ထားပြီးတော့ခုနလေ့ကျင့်ထားရလေဒီလိုလေး bike ကိုဖိထားပြီးတော့ရှူလိုက်တယ်ဘာကြီးတင်းသွားတဲ့အထိဒီ bike ထဲကိုလေပြေးထည့်တယ်ဒါကအဆင့်၁အဆင့်နှစ်ဒီကျွန်တော်တို့ဒီနိုင်ရိုးအိမ်နဲ့ဒီတင်မဆောင်ရိုးကိုဒီလိုချုပ်ထားလိုက်တယ်ဒါကအဆင့်နှစ်အဆင့်သုံးဒီဂျိုင်းကြားထဲမှာတစ်ခါတင်းကျက်စွာလိမ်မိုးသီးနှလုံးကျုပ်ဆိုပြီးညှစ်လိုက်တဲ့သဘောမျိုးခံစားသိရှိရမယ်ဒါကအဆင့်သုံးအဆင့်လေးကတင်မားလေးကိုကျွန်တော်တို့ကပုံစံတကြားလေးနောက်ကိုပောက်ထုတ်လိုက်တယ်โอเคเนาะဒါတဆင့်ချင်းโอเคဒါဆိုရင်ကျွန်တော်တို့တစ်ခါတဲ့ break ထဲတရုပ်ပြမယ်အဆင့်တလေဝရှုမယ်အဆင့်နှစ်ချုပ်ထားလိုက်မယ်အဆင့်သုံးညှက်ထားလိုက်မယ်အဆင့်လေးဆင်းမယ်ဒီနားလောက်မှာဟိုးထားလိုက်မယ်ပြီးရင်လေမှုတ်ပြီးတစ်ခါတက်မယ်အဲ့တက်တဲ့နေရာမှာလဲကျွန်တော်တို့ကဒီလိုမျိုးကြီးအလေးကြီးကိုလက်ကြီးနဲ့ကင်ပြီးဆွဲတာမဟုတ်ဘဲနဲ့ကျွန်တော်ဆင်းတဲ့အချိန်မှာဒီကောင်ကိုဆွဲဆန့်ခံရတယ်ဒီကောင်ကိုဆွဲဆန့်ခံရတယ်အဲ့ဆွဲဆန့်ခံရတဲ့အားနဲ့ပြန်ပြီးတော့ဆွဲညက်ဇုညက်လိုက်တော်ပြီအတင်းပွန့်ဆိုရှေ့ကြီးကိုလေကော့တာမျိုးမလုပ်နဲ့ဒီနှစ်ကောင်ကိုပြန်ဆွဲညက်လိုက်တာ
ဆွဲဆင်းလိုက်တဲ့အခါဆွဲဆန့်တဲ့ဟာကိုဒီမှာခန်းစားရမယ်ဒီမှာခန်းစားရမယ်အဲ့ကောင်ကိုကျွန်တော်ပြန်ပြီးတော့ဆွဲညှစ်လိုက်တာဖြစ်တယ်ဒီချတဲ့နေရာမှာလဲကျွန်တော်ခြေဘဝရဲ့အလယ်နားလောက်ကိုပဲချမယ်ဟိုးအရှိယူဂျိုင်သွားတာမျိုးမလုပ်ဘူးโอเคဒါဆိုရင်တော့ကျွန်တော်တို့ RDL ကိုပုံစံတကျကစားတက်မှာဖြစ်တယ်တိုးတော့ကျွန်တော်တို့ဒီလိုမျိုးပုံစံတကျတတိထားပြီးတော့ကစားနေလျက်ကဲနဲ့အလစ်တက်လေးတွေအလွဲမားလေးတွေရှိတယ်ဒါလေးတွေကဘာတွေဖြစ်နိုင်မလဲဆိုရင်ကျွန်တော်တို့ဇက်ကြည့်လိုက်အောင်။ Okay ကျွန်တော်ရှေ့မှာပြောသလိုရှေ့ရဟာတွေအင်စာတွေလည်းကျင်ညက်တယ်။တေချာလေးလည်းလုတ်တက်တယ်။ဒါပေမဲ့နည်းနည်းလေးအဖြစ်များတာလေးကမတိမတာလေးအရှိကိုကျွန်တော်တို့ဒီခြေဘဝရဲ့အလယ်နားလောက်မဟုတ်ဘဲနဲ့အရှိကိုနည်းနည်းလေးယိုင်သွားတာ။ဝိတ်တုံးနှတုံးကဆင်းတဲ့အခါမှာအရှိကိုနည်းနည်းလေးဒီလိုလေးယိုင်သွားတာရှိတယ်။ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ foot pressure ပေါ့နော်ကျွန်တော်ကိုတေချာလေးကုတ်ထားစေခြင်းနဲ့ဒီဖနောက်လေးဒီဒေါက်လေးတွေ tripod လေးလိုပေါ့နော်တေချာလေးကုတ်ထားစေခြင်းနဲ့ဒါလေးတစ်ချက်တတိထားမှရှိတယ်နောက်တစ်ခုကကြတော့တချို့ကအရင် flexible ဖြစ်တယ်လုံးဝပျော့ပြောင်းနေတယ်ဆင်းဟေ့ဆိုဆင်းချသွားတယ်ဒီခြေဘွားနဲ့ထိမတက်ဆင်းချသွားဒါကတော့တချို့ကြတော့လုံးဝဒီပုံစံမပြတ်ဖဲတောင်ဆင်းသွားနိုင်တယ်မှန်ပါတယ်ဒါပေမဲ့အခက်မသိတဲ့အခါဒီ pressure တွေကဒီပေါ်ရောက်သွားမယ်သူကဒီဒူးအောင်နားလေးလောက်ပဲသွားမယ်ဆိုရင်တင်မမှာကောင်းကောင်းကြီးဆွဲဆန့်ခံရတယ် pressure ရတယ်နည်းနည်းလေးဒီနားလောက်လေးဆင်းသွားမယ်ဆိုရင်ကို hamstring လေးမှာထိသွားဒီ whole out ထိဆင်းစရာမလိုဘူးဆိုတော့အဲ့ဒါတယောက်တော့ကို range ကိုတိအောင်နားလေအောင်လှုပ်ထားဖို့လိုတယ်နောက်တူကြတော့ပြန်တက်တဲ့အချိန်မှာလက်အာရုံကိုသုံးမြူဒီအလေးယူဆွဲမတာမသိမသားလေးပေါ့နော်တကယ်တော့ဒီဟာကြီးကလုံးဝအဖြောင်တိုင်းဖြစ်ရမှာဒီအလေးကိုပြချိုးကြီးနဲ့ခြိထားတယ်လို့မျိုးမြင်အောင်ကြည့်လိုက်ဒါချိတ်ုံပဲချိတ်ထား grip လှုပ်ထားအဲ့အရာလေးကိုလည်းတစ်ချက်နားလေထားဆိုအဲ common mistake လေးတွေကနည်းနည်းလေးတွေထပ်ဖြစ်နိုင်တယ်နောက်တစ်ခုကျွန်တော် suggestion ပေးချင်တာကဒီလေးချိန်ငန်းကြီးလုံးမတင်မာတွေလာပါလာမယ်ပေါင်နှုတ်ကြွက်သားလေးတွေတင်းမာလာမယ်ဆိုပြီးဒါကြီးကိုအရှိမဖြစ်ကြီးလုံးဝမယ်မဟုတ်ဘူးမိတ်ဆွေတည်းမတင်တော့ဘူးမိတ်ဆွေလုံးဝအဆင်မပြေဘူးဆိုရင်မလုပ်လေရဒါပေမဲ့ဒီလေးချိန်ငန်းကိုလုံးမယ်ဆိုရင်တော့ဒီလိုမျိုးလေးတည်တည်ချာချာတိတိကျကျပန်ပိုင်နိုင်နိုင်တခုချင်းလုံးမှသာလင်ဒါခါနာတာတွေပါလေ injury တွေပါလေမရပဲနဲ့ကိုလိုချင်းနဲ့ရလက်တခုကိုရမှာဖြစ်တယ် okay အခုလိုမျိုးအတိအကျအသေးအစိတ်ထိထိရောက်ရောက်လေ့ကျင့်ခန်းတွေလုပ်ချင်နေဆိုရင်တော့ကျွန်တော်ကိုယ်တိုင်မိတ်ဆွေတို့ရဲ့အသက်အရွယ်ကိုလေးချင်း history တွေကိုတခြားလိုက်ပြီးတော့အချိန်ယူပြီးတော့ customize plan လုပ်ပေးပါတယ်နေ့စဉ်အင်စာတွေလည်းစစ်ပေးပါတယ်အစားအသောက်နဲ့ပတ်သက်လို့လည်းအသေးစိတ်တင်ပြပေးပါတယ်အဲ့ program ဒီ why you စုံစမ်းလိုချင်နေဆိုရင်တော့ body recomposition program ဆိုပြီးတော့ကျွန်တော်ရဲ့ messenger ကိုစာလေးတစ်ကြောင်းပဲပေးပို့လိုက်ပါကျွန်တော်ရဲ့ team ကနေ make sure တို့အသေးစိတ်အတိအကျတေချာရှင်းပြမှာဖြစ်ပါတယ် video အဆုံးထိကြည့်ပေးလို့အားလုံးကျေးဇူးတင်ပါတယ် make sure တို့အကျိုးတစုံတရာရှိတယ်ဆိုရင်လည်း comment မှာဝင်ရောက်ဆွေးနွေးပေးသွားပါအောင်အားလုံးကျေးဇူးတင်ပါတယ်